မမင်္ဂလာပါဒီနေ့မှလည်းတစ်ဖန်ပြန်လည်ပြီးတော့ကျူဆူပါလေညမပင်ကျွဲဆူတောင်းခြင်းစီစဉ်မှာကျွန်တော်တို့ဒီတစ်ခွဖျားတခင်ကိုဒီတစ်ခွချီးမွမ်းကြမယ်တရားသီလနာကြားနာကြမယ်ကျွန်တော်တို့ဒီတစ်ခွဆူတောင်းကြမှာဖြစ်ပါတယ်ဒါကြောင့်အစီအစဉ်ကိုစပြည့်ပြန်တော့ကျွန်တော်ခဏလေးဆူတောင်းရအောင်ခေါမြတ်တော်မူသောဖာဂရုကိုကျေးဇူးတင်ပါတယ်ဖာဖျားဒီနေ့ညချမ်းမှာလည်းကောထာနောတာသမီးတို့တိုးဝင်ချမှာဖြစ်ပါတယ်ပါပြချင်းကျွန်တော်တွေမစလွန်ချင်းကျွန်တော်မထိုက်တန်ချင်းကိုဘုရားသခင်ခွင့်လွှတ်ပေးသနာတော်မူပါကျွန်တော်တွေဆုတောင်းတန်ကိုဘုရားသခင်နားညောင်းပါကျွန်တော်အသက်တာများကိုပြင်ဆင်တော်မူပါကျွန်တော်တိုင်းနိုင်ငံကိုလည်းဘုရားသခင်အမြန်ဆုံးညီတန်းချမ်းသာရတဲ့ခွင့်ကိုဘုရားသခင်ပေးသနာတော်မူပါကျွန်တော်အသက်တာအချိန်တိုင်းတစ်ခုချိန်တိုင်းကိုလက်ဝတ်တို့စက္ကန့်အနှံနဲ့ခါမှာကယ်တင်ရှင်ယေရှုဘုရားရဲ့နာမကိုမြည်ပြီးစက္ကန့်ရွေးစပြုကြပါလိမ့်ပါဗျာအာမင်အာမင်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်နေ့ရက်တိုင်းအတွက်ဆိုတော့တချင်ရပြဖျားခင်အကုန်လုံးကြီးမွန်းရအောင်နေ့ရက်တိုင်းမှာဖျားခင်မေတ္တာတွေကရုဏာတွေကျွန်တော်တို့အမြဲတမ်းခံစားပြီးတော့ဖျားခင်ကကျွန်တော်တို့အတွက်ဘယ်တော့မှမနှောက်ကြဘူးဆိုတော့တချင်ရပြဖျားခင်အကုန်လုံးကြီးမွန်းရအောင်အားလုံးကိုဖိတ်ခေါ်ချင်ပါတယ်ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ဒုတိယပုံနေနဲ့တခင်ဆိုတဲ့တခြင်းအဖြစ်ကျွန်တော်ဘုရားတခင်ကိုကိုယ်ွယ်ရအောင်အားလုံးပြုခေါ်ပါတယ်ရှိယကျွန်တော်ဘွားအပြူမြမကျွန်တော်ရဲ့
산다 네 명의 여자마 야야리 다이가 듣기에 봄보다 되셨을바
ကိုယ်တော်ကိုယေရှုတင်ပါလေဒီနေ့ညမှာကိုရောကိုကိုးကွယ်ကြပါလေကိုရောကိုချီးမြှောက်ကြပါလေဖာဖျားဖာဖျားရှင်ကျွန်တော်ရဲ့တိုင်းနိုင်ငံကိုဖျားခင်ကောင်းချီးပေးပါကျွန်တော်ပြည်တော်ကြီးကိုချမ်းသာပေးပါအမြန်ဆုံးငြိမ်ချမ်းရတဲ့ခွင့်ငြိမ်သက်ရတဲ့ခွင့်လည်းဖျားခင်ပေးပါဖာရှင်ကျွန်တော်ဒီနေ့ညမှာလည်းနှုတ်တော်အဖက်သားသမီးအယောင်စီတိုင်းကိုစကားပြောပါကိုယ်တော်ပို့၍တိုးဝင်နိုင်တဲ့အတ္တဒါကိုရိုနဲ့ပို့၍နေတဲ့အတ္တဒါဖြစ်အသက်ရှင်နေတဲ့တာသမီးအယောင်စီတိုင်းဖြစ်နေတဲ့ဘုရားခင်မှာဆက်လို့ပါကိုရိုဒီနေ့ညကိုပွဲကြတဲ့အခါမှာတာသမီးရဲ့အတ္တဒါခန္ဓာစိတ်ဝိညာဉ်တစ်ခုစုတဲ့ကိုရိုလက်ဝတ်တဲ့နေစက္ကန့်အနန္တဲ့အခါမှာကယ်တင်ရှင်ယေရှုဖခင်ရဲ့နာမကိုစက္ကန့်ဆုတောင်းကြပါဘုရားအာမင်ဘုရားသခင်ရဲ့ကြီးစွာတော်ကိုချီးမွမ်းပါတယ်နကုဘတော်အတွက်ကျွန်တော်တို့ခိတ္တဆုတောင်းရအောင်မြတ်တော်ရှင်ဘုရားသခင်ကိုရောဘုရားကိုကြည်စုတင်ပါရယ်ဤနေ့ညဘုရားသခင်ရဲ့နကုဘတော်အားဖြင့်ကျွန်တော်ညီမတို့ရဲ့အသက်တာမှာခွန်အားဖြစ်စေဖို့အလို့ငါသန့်ရှင်သောဝိညာဉ်တော်ဘုရားကိုစေလွှတ်ပါမိအကြောင်းယေရှုဘုရားရဲ့မြတ်သောနာမ၌ကြည်စုတော်ကိုချီးမွမ်း၍ဆက်ကပ်ဆုတောင်းပါသည်ဘုရားအာမင်တိမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်တနဲ့နှစ်ပြီးတဲ့အခါမှာအငယ်ရှစ်တိမောသေဩဝါဒစာပထမဆုံးအခန်းကြီးနှစ်အငယ်တကနေနှစ်ငါတို့သည်ဖျားဝတ်၌မှု့လျောခြင်းဖြောင့်မတ်စွာကျင့်ခြင်းအမျိုးမျိုးတို့ကိုပြု၍ညီဝတ်တိတ်ဆိတ်စွာနေရမည်အကြောင်းရှင်ဘရင်မှဆ၍မင်းအနာရှိသောသူအပေါင်းတို့နှင့်လူအမျိုးမျိုးတို့အဖို့ဆုတောင်းပတနာပြုခြင်းမေတ္တာပူခြင်းကျေးဇူးတင်ချီးမွမ်းခြင်းများကိုရှေးဥစွာပြုစီခြင်းကငါတိုက်တွန်းသွေးဆောင်၏အပိုင်ငယ်ရှစ်သို့ဖြစ်၍အရရတု၌ယောက်ျားတို့သည်အမျက်ထွက်ခြင်းငင်းခုန်ခြင်းမရှိဘဲတန်ရှင်သောလက်ကိုချီ၍ဆုတောင်းစီခြင်းကငါအလိုရှိ၏တမန်တော်ကြီးရှင်ပေါလုကတိမောသေကိုဩဝါဒပေးတဲ့အခါမှာဆုံးမသွန်သင်တဲ့အခါမှာအထူးသဖြင့်ဒီအချိန်မှာတိမောသေဟာအသင်းတော်ကိုကြည်ရှုပြုစုနေတဲ့သင်အုပ်ဆရာဖြစ်ပါတယ်။ဒီတန်တရာအသင်းတော်တွေကိုကြည်ရှုပြုစုနေတဲ့သူဖြစ်ပါတယ်။ဒါကြောင့်မလို့ဒီတန်တရာအသင်းတော်တွေကိုကြည်ရှုပြုစုနေတဲ့အသင်းတော်ခေါင်းဆောင်ကိုအဝေးကနေပြီးတော့တမန်တော်ကြီးရှင်ဘောလူကသတိပေးနှုတ်ဆက်တဲ့စကားခွန်အားပေးတဲ့စကားဖြစ်ပါတယ်။သူရဲ့ဩဝါဒစာတွေဖြစ်ပါတယ်။အဲ့သူဩဝါဒပေးတာအများကြီးရှိပါတယ်တိမောသေဩဝါဒစာထဲမှာအမှုတော်ဆောင်နေဘယ်လိုမျိုးဖြစ်ရမလဲအသက်တာဘယ်လိုဖြစ်ရမလဲဘယ်လိုနေထိုင်အသက်ရှင်ရမလဲဆိုတဲ့အရာတွေကိုအသေးစိတ်ဖော်ပြထားသလိုအသင်းတော်အတွင်းထဲမှာစီမံဆောင်ရွက်ရမယ်တချို့ကိစ္စတွေကိုဘယ်လိုစီမံဆောင်ရွက်ရမလဲဆိုတဲ့အရာကိုလည်းပဲအကြံဉာဏ်ပေးထားတဲ့အရာတွေကျွန်တော်တို့အများကြီးတွေ့ရမှာဖြစ်ပါတယ်အဲ့ဒီလိုအကြံဉာဏ်ပေးထားတဲ့အရာတွေထဲမှာနော်ဆူတောင်းခြင်းအသက်တာနဲ့ပတ်သက်ပြီးတော့လည်းပဲဒါအကြံဉာဏ်ပေးထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့တော့တိမောသေကိုသူပြောတယ်ခုနကျွန်တော်ဖတ်သွားတဲ့ကျမ်းစာထဲမှာကျွန်တော်တို့ဟာတဲ့ဖျားဝတ်၌မှု့လျောခြင်းဖြောက်မတ်စွာကျင့်ခြင်းအမျိုးမျိုးကိုပြု၍ငြိမ်ဝတ်တိတ်ဆိတ်စွာနေရမည်အကြောင်းနော်ငြိမ်ဝတ်ခြင်းချမ်းသာရှိပါမည်အကြောင်းဖျားဝတ်၌လူတွေဟာမှု့လျောခြင်းရှိပါမည်အကြောင်းလူမှုပဝန်းကျင်တိုင်းနိုင်ငံမြို့တော်ဟာဖြောက်မတ်ခြင်းရှိပါမိအကြောင်းအချက်၃ချက်သူပြောတယ်ဖျားဝတ်၌မှု့လျောခြင်းရှိတဲ့အသက်တာတွေရှိဖို့ဖြောက်မတ်ခြင်းအချက်အမျိုးမျိုးကိုပေါ်လွင်ထင်ရှားပြီးတော့ကျင့်ဆိုင်နိုင်ဖို့တတိယတစ်ချက်ကငြိမ်ဝတ်ချမ်းသာခြင်းရှိဖို့ရန်အတွေ့ရှင်ဘရင်မှဆ၍မင်းအနာရှိသောသူအပေါင်းတို့နှင့်လူအမျိုးမျိုးတို့အတွေ့ဆုတောင်းပတနာပြုပါတဲ့မေတ္တာပို့ပါကျေးဇူးတင်ချီးမွမ်းခြင်းတွေကိုပြုပါဘုရားသခင်ထာမဆုတောင်းပတနာပြုပါမေတ္တာပို့ခြင်းအမှုကိုလုပ်ပါဘုရားသခင်ကိုယ်ကိုပေးထားတဲ့အရာတွေအတွက်ကျေးဇူးတော်ချီးမွမ်းခြင်းအမှုရာတွေကိုလုပ်ပါအဲ့ဒီလိုမျိုးလှုပ်ဆောင်အသက်ရှင်မယ်ဆိုရင်တဲ့ကျွန်တော်တို့နေတဲ့
ပဝင်းကျင်တိုင်းနိုင်ငံမြို့ရွာတွေဟာတဲ့ဘုရားဝင်နိုင်မွေလျောခြင်းတွေပူပြီးတော့တူပွားလာမယ်ဖြောက်မှတ်ခြင်းအကျင့်အမျိုးမျိုးတွေပူပြီးတော့အားကောင်းလာမယ်ညီဝတ်ချမ်းသာခြင်းစုကြည်စုကောင်းကြီးမင်္ဂလာတွေကိုရရှိခံစားလာမယ်ဆိုတဲ့အရာကိုသူကဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်ကျမတို့ရဲ့တိုင်းနိုင်ငံအတွက်ညီဝတ်ချမ်းသာခြင်းရှိဖို့နော်ဖြောက်မှတ်ခြင်းတရားနဲ့နော်တန်ရှင်းခြင်းတွေကိုရှိလာဖို့နော်ညီဝတ်ချင်းနဲ့တော့ဖရားနိုင်မှုလျောခြင်းအသက်တာတွေရှိလာဖို့ရန်အတွက်ကျွန်တော်တို့ယုံကြည်သူသားသမီးတွေဟာအာထုတ်ပြီးတော့ကြိုးစားပြီးတော့ဆုတောင်းဖို့ရန်လိုတယ်မေတ္တာပို့ဖို့ရန်လိုတယ်အဲ့ဒီလိုကျွန်တော်တို့ရဲ့ဆုတောင်းခြင်းနေမေတ္တာပို့ခြင်းနေအဖြစ်ကျွန်တော်တို့ရဲ့တိုင်းနိုင်ငံဟာပြန်လည်ပြီးတော့စီပင်လာမယ်လူတွေဟာဖြောက်မှတ်စွာကျင့်တဲ့အကျင့်အမျိုးမျိုးတွေကိုကျင့်ဆောင်အသက်ရှင်သွားလာတတ်လာမယ်တိုင်းနိုင်ငံနဲ့နော်လူမှုပါဝင်ခြင်းဟာဖရာဝတ်၌မှုလျော်ပြီးတော့ဝမ်းမြောက်စုံလင်စရာကောင်းတဲ့လူမှုပါဝင်ခြင်းငြိမ်းချမ်းသာယာတဲ့လူမှုပါဝင်ခြင်းတစ်ခုအဖြစ်ကောင်းကြီးမင်္ဂလာဖရာသခင်ရဲ့ရှေ့မှာရရှိစေနိုင်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်အဲ့ဒီလူမျိုးဆုတောင်းတဲ့အခါမှာထပ်ပြီးတော့တမန်တော်ကြီးရှင်ပေါ်လူကကျွန်တော်တို့ကိုထပ်ပြီးတော့သူဖော်ပြထားတဲ့အရာကတော့ဘယ်လိုဆုတောင်းရမလဲဆိုတော့တဲ့အမျက်ထွက်ခြင်းငင်းခုန်ခြင်းမရှိဘဲတန်ရှင်းသောလက်ကိုချီ၍ဆုတောင်းစီခြင်းကသာအလိုရှိတယ်။ဘုရားသခင်ရှိမှဆုတောင်းတဲ့အခါမှာတန်ရှင်းသောလက်ကိုချီပြီးတော့ဆုတောင်းပါ။တန်ရှင်းသောလက်ကိုချီပြီးတော့ဆုတောင်းပါ။ဓမ္မဟောကာလကိုကြည့်တဲ့အခါမှာဣသရေလလူမျိုးတွေဟာဘုရားသခင်ကိုနော်ပိုဇီရှင်အမျိုးမျိုးနဲ့ဝတ်ပြုကိုးကွယ်ဆုတောင်းတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။လက်ဒီကိုမြောက်ပင်ပြီးတော့ဘုရားသခင်ကိုဆုတောင်းတာဝိပုကိုးကွယ်တာတွေကျွန်တော်တို့တွေ့ရတယ်ဒူးထောက်ပြီးတော့ဘုရားသခင်ကိုဝိပုကိုးကွယ်ဆုတောင်းတဲ့အရာတွေကျွန်တော်တို့တွေ့ရတယ်နော်မောက်ရမ်းပြီးတော့တခါတော့နော်အလျားလိုက်နော်မောက်ပြီးတော့မှဘုရားသခင်ကိုဝိပုကိုးကွယ်ဆုတောင်းတာတွေတွေ့ရတယ်နှီးမျိုးစုံနဲ့ပေါ့နော်ပုံစံမျိုးစုံနဲ့ဘုရားသခင်ကိုဝိပုဆုတောင်းတာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုအဲ့ဒီပုံစံမျိုးစုံတွေကဒီနေ့တမန်တော်ကြီးရှင်ပေါ်လူကသက်ရှင်သောလက်ကိုချီပြီးတော့နော်ဘုရားသခင်ရှိမှဆုတောင်းပါဆာလ26အငယ်အပိုက်ငယ်6မှာဂျေဇုတော်ကိုချီးမြှောက်သောအသံနဲ့မွတ်ဆူ၍အောပွေသောအမှုရာအလုံးစုံတို့ကိုကြားပြောခြင်းကအကျွန်ုပ်သည်ကိုယ်လက်ကိုအပြစ်ကင်းခြင်းနှင့်ဆေး၍ရစ်ပလင်တော်ကိုဝန်းရံလျက်နေပါသည်ထာဝရဘုရားနော်ဆာလန်ဆီယာကဘုရားသခင်ရဲ့ရှေ့တော်မှောက်မှာအဲ့ဒီလိုမျိုးဆုတောင်းပတနာပြုခဲ့တာကိုကျွန်တော်တို့တွေ့ရတယ်။ဘုရားရဲ့ရှေ့တော်မှောက်မှာအအောပွဲအမှုအရာတွေကိုကြားပြောစီခြင်းကကြီးစုတော်ကိုချီးမွမ်းခြင်းအမှုကိုပြုနိုင်ဖို့အရာတဲ့အကျွန်ုပ်ဤလက်ကိုအပြစ်နှင့်ကင်းခြင်းနှင့်ဆေး၍ရစ်ပလင်တော်ကိုဝန်းရံလျက်နေပါသည်ဘုရား။သူရဲ့လက်ကိုပေါ့နော်။အပြစ်ကင်းခြင်းအနေထားနဲ့ဆေးကြောပြီးမှဘုရားသခင်ထံမှာတော်ဝင်ချင်းကတ်တယ်ဆာလန်ဆရာကဖော်ပြထားတယ်အဲ့လိုပဲဟိရှာယအခန်းကြီး1အငယ်15မှာသင်တို့သည်လက်ဝါးတို့ကိုဖြန့်ကြသောအခါငါသည်မျက်စိကိုလွှဲမီများစွာသောပတ္ထနာပြုကြသောအခါငါသည်နားမထောင်သင်တို့လက်တို့သည်အသွေးနှင့်ပြည့်ကြ၏လို့ဖော်ပြထားတာကိုတွေ့ရဆိုတော့ဣသရေလလူမျိုးတွေကိုဘုရားသခင်တတိပေးတဲ့အခါမှာမင်းတို့ရဲ့လက်တွေဟာအသွေးနဲ့ပြည့်နေတဲ့အတွက်ကြောင့်မလို့မင်းတို့တွေလက်ကိုမြောက်ပြီးတော့ဆွတ်တောင်းတဲ့အခါမှာမင်းတို့ရဲ့ဆုတောင်းခြင်းအတန်ကိုငါနားမထောင်ဘူးငါမျက်နှာလွှဲထားမယ်ဒါကြောင့်ဆာလန်ဆရာကပြောတယ်ကျွန်တော်ရဲ့လက်တွေဟာအပြစ်ကင်းတဲ့လက်တွေဖြစ်အောင်အရင်ပြုတ်ပြင်ပြီးမှဘုရားသခင်ထံမှာတိုးဝင်ချင့်ကပ်ပြီးတော့ဆုတောင်းပါတယ်လို့ဖော်ပြတယ်လို့ပဲဒီနေ့တမန်တော်ကြီးရှင်ပေါလုကတိမောသေနဲ့သင်းဝင်သူတွေအားလုံးကိုသန့်ရှင်းသောလက်ကိုချီပါเนาะသန့်ရှင်းသောလက်ကိုမြောက်သန့်ရှင်းသောလက်ကိုချီပြီးတော့ဖယားသခင်ကိုဆုတောင်းပါဝတ်ပြုကိုးကွယ်ပါအဲ့လိုဆုတောင်းရင်ဖယားသခင်ဟာကျွန်တော်တို့ကိုညီဝတ်ချမ်းသာခြင်းနဲ့เนาะဖြောက်မှတ်ခြင်းအသက်တာเนาะကောင်းကြီးမင်္ဂလာတွေကိုသွန်လောင်းမယ်သူကဖော်ပြထားတာဖြစ်ပါတယ်အဲ့တော့တန်ရှင်သောလက်ကိုချီခြင်းဆိုတဲ့အရာကိုကြည့်တဲ့အခါမှာဘယ်လိုအဓိပ္ပာယ်မျိုးနားလည်ရသလဲလို့စံစာကိုကျွန်တော်တို့ပြန်လည်ပြီးတော့ကြည့်ရှုတဲ့အခါမှာပထမတစ်ချက်တန်ရှင်သောလက်ကိုခြီးခြင်းဆိုတာကတဲ့ဖယားသခင်ကိုယူတည်လေးမြတ်သောအသက်တာနဲ့
ဝတ်တော်ကူးခွေခြင်းဖြစ်တယ်အဲ့ဒီအရာကိုနားလည်ရတယ်ကျမ်းစာတွေကိုဖတ်တဲ့အခါမှာသက်ရှင်သောလက်ကိုခြိခြင်းဆိုတဲ့အရာကနံပါတ်1တစ်ချက်ဘုရားသခင်ကိုတဲ့ယူတီလိမြတ်သောအသက်တာနဲ့ဝိပုကူးခွေခြင်းဖြစ်တယ်နေမိမတ်စာအခန်းကြီး၈အငယ်၆မှာဣဇရသည်မြတ်စွာဘုရားသခင်ထာဝရဘုရားကိုကောင်းချီးပေး၏လူအပေါင်းတို့ကအာမင်အာမင်ဟုလက်တို့ကိုခြိလျက်ဝန်ခံ၍ဥချပြတ်ဝတ်လျက်ဘုရားသခင်ကိုကူးခွေလေ၏เนาะဣဇရကเนาะဣဇရကတမချန်းစာကိုဖတ်ပြီးတဲ့အခါမှာเนาะထာဝရဘုရားသခင်ကိုကောင်းချီးပေးတယ်အဲ့ဒီထာဝရဘုရားကိုကြံတက်ဆရာပေါ့เนาะဣဇရကထာဝရဘုရားသခင်ကိုကောင်းချီးပေးတဲ့အခါမှာလူအပေါင်းတွေကလည်းပဲမိမိတို့ရဲ့လက်ကိုချီးမြှောက်ပြီးတော့เนาะဘုရားရှင်ကိုเนาะပြတ်ဝတ်ကိုးကွယ်လျက်เนาะအလေးအမြတ်ပြုကြတယ်အာမင်လို့ဝန်ခံကြတယ်ဖော်ပြပါတယ်ယေရမိမိဒံအခန်းကြီး3အငယ်51မှာတော့ကောင်းငင်ဘုံ၌ရှိတော်မူသောဘုရားသခင်ထံတော်သို့နှလုံးနှင့်လက်တို့ကိုခြိကြွတ်ကြကုန်အာเนาะယေရမိကတတိပေးထားတယ်သူရဲ့မိဒံချင်းမှာထာဝရဘုရားထံတော်မှာမိမိရဲ့စိတ်နှလုံးနဲ့လက်တို့ကိုခြိကြွတ်ပြီးတော့ဘုရားသခင်ကိုဝတ်တော်ကိုးကွယ်ပါယုတိလေးမြချက်အမှုကိုပြုကြပါလို့ဖော်ပြဒါကြောင့်မလို့လက်ကိုခြိမြောက်ပါလို့ပြောလိုက်တဲ့အခါမှာပထမဆုံးကျွန်တော်တို့နားလည်ရတဲ့အချက်ကမလဲဆိုတော့ဘုရားသခင်ကိုနော်ယုတိခြင်းဝတ်တော်ခြင်းကိုးကွယ်ခြင်းနော်ဝတ်ပြုခြင်းနော်လက်မြောက်အရှုံးပေးခြင်းနော်ဘုရားသခင်ဒီသာတတ်နိုင်တယ်ဆိုတဲ့အရာကိုဝန်ခံခြင်းဒီအထိတ်ပဲဒီအကုန်လုံးကျွန်တော်တို့ပေါ်လွင်ထင်ရှားတယ်ဒီအတိတ်ပဲဒီအလုံးပါဝင်တယ်ဘုရားသခင်ရဲ့ရှေ့မှာကျွန်တော်တို့ဟာဘာမှမဟုတ်ဘူးเนาะကိုရောကသာလေးကြီးမြတ်တဲ့ဘုရားချီးမွမ်းထိုက်တဲ့ဘုရားเนาะကောင်းမြတ်တဲ့ဘုရားဆိုတဲ့ဝန်ခံတဲ့အချက်တွေဘုရားသခင်ရဲ့ဘုန်းကုံတော်တွေကိုချီးမွမ်းကူးကွယ်တဲ့အရာတွေကျွန်တော်တို့ပါတယ်လက်ကိုခြိကြွခြင်းလက်ကိုမြုပ်ခြင်းဆိုတဲ့အရာကအဲ့ဒီအတိတ်ပဲကိုကျွန်တော်တို့ပထမအနေနဲ့နားလည်ရပါဒုတိယအချက်အနေနဲ့ကတော့တဲ့တန်ရှင်းသောလက်ကိုခြိကြွခြင်းဆိုတာဘာကိုရည်ညွှန်းတယ်လဲဆိုတော့တဲ့အသက်တာဤတန်ရှင်းခြင်းနဲ့စင်ကြယ်ခြင်းကိုရည်ညွှန်းပါတယ်နော်အသက်တာရဲ့တန်ရှင်းခြင်းနဲ့စင်ကြယ်ခြင်းတွေကိုရည်ညွှန်းပါတယ်ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး၁အငယ်၅နဲ့၆မှာသင်တို့ကိုခေါ်တော်မူသောသူသည်တန်ရှင်းတော်မူသည့်ဤသူကျင့်ကြံပြုမှုခြင်းရှိသမျှတို့၌တန်ရှင်းခြင်းရှိကြလောအကြောင်းမူကားငါသည်တန်ရှင်းခြင်းရှိတော်မူသောကြောင့်သင်တို့သည်လည်းတန်ရှင်းခြင်းရှိကြလောဟုကျမ်းစာလာတယ်ဆိုတော့တမန်တော်ကြီးရှင်ပေါလုကနော်ကျွန်တော်တို့ရဲ့အကျင့်ကြံပြုမှုလှုပ်ဆောင်သမျှအလုံးတန်ရှင်းခြင်းရှိရမယ်အဲ့ဒီတန်ရှင်းခြင်းရှိတဲ့အသက်တာနဲ့ဘုရားသခင်ကကျွန်တော်တို့ရဲ့ဆုတောင်းခြင်းအတန်တွေကိုနားထောင်ပြီးတော့ကောင်းချီးပေးမယ်ကိုယ်ရင်ဒုတိယဆောင်အခန်းကြီး9အငယ်1မှာကတော့ထို့ကြောင့်ချစ်သူတို့ထိုဂတိတော်များနှင့်ငါတို့သည်ဆိုင်ကြသည်ဖြစ်၍ကိုယ်ခန္ဓာအညစ်အကြေးစိတ်ဝိညာဉ်အညစ်အကြေးရှိသမျှကိုကိုယ်နှင့်ကင်းစင်စေလျက်ဖျားသခင်ကိုကြောက်ရွံ့၍တန်ရှင်းခြင်းပါရမီနှင့်ပြည့်စုံကြကုန်အာကိုရင်ဒုအသင်းသူအသင်းသားတွေကိုကိုယ်ခန္ဓာရဲ့အညစ်အကြေးစိတ်ဝိညာဉ်ရဲ့အညစ်အကြေးတွေနော်ခန္ဓာကိုစိတ်အဲ့ဒီနှစ်ခုစလုံးရဲ့အညစ်အကြေးတွေကိုဖယ်ရှားပြီးတဲ့အခါမှာသန့်ရှင်းခြင်းပါရမီကိုယူတင်ဝတ်ဆောင်ရမယ်။အဲ့ဒီသန့်ရှင်းခြင်းပါရမီအဖြစ်ဘုရားသခင်ထံမှာတိုးဝင်ချဉ်ကပ်ပြီးတော့ဆုတောင်းရမယ်။တိမောသေပထမဆုံးအခန်းကြီး1အငယ်5မှာတော့ထို့သို့ပြည့်ညတ်ထားခြင်းဤအချုပ်အချာဟုမူကားစင်ကြယ်သောစိတ်နှလုံးနှင့်၎င်းကိုယ်ကိုယ်ကိုတည်သောစိတ်စင်ကြယ်ခြင်းနှင့်၎င်းမှန်သောယုံကြည်ခြင်းနဲ့၎င်းဆက်ဆိုင်သောချစ်ချင်းမေတ္တာဖြစ်သည်စိတ်နှလုံးစင်ကြယ်ခြင်းကိုယ့်ကိုယ်ကိုသိသောစိတ်စင်ကြယ်ခြင်းအဲ့ဒီစင်ကြယ်ခြင်းတွင်နဲ့ဘုရားသခင်ရဲ့ရှေ့တော်မှောက်မှာတိုးဝင်ချဉ်းကပ်ပြီးတော့ဆုတောင်းကြရမယ်ကယ်တင်ခြင်းရဖို့ရန်အတွက်အသက်တာဖြောက်မတ်တန်ရှင်းခြင်းကိုမတောင်းဆိုပါဘူးကျွန်တော်တို့ကသာဝရအသက်ရဖို့ရန်အတွက်ယုံကြည်ခြင်းတစ်ခုပဲဘုရားသခင်ကကျွန်တော်တို့ရှိကတောင်းဆိုတာဖြစ်ပါတယ်သခင်ခရစ်တော်ကိုလက်ဝါးကားတိုင်းပေါ်မှာအသိခံတော်မူသောသခင်ခရစ်တော်ကိုမိမိရဲ့အသက်တာမှာကယ်တင်ရှင်အဖြစ်
လက်ခံယုံကြည်ပြီးတော့စိတ်နှလုံးနဲ့ယုံကြည်ပြီးတော့နှုတ်ကနေဝင့်ခံနေဆိုရင်ကျွန်တော်တို့ဟာထာဝရအသက်ကောင်းကြီးမင်္ဂလာကိုရရှိခံစားပြီးဖြစ်ပါတယ်။ဒါကြောင့်မလို့ကေတင်ကြီးရဖို့ရအတွက်ကျွန်တော်ကျွန်မတို့ရဲ့အသက်တာတွေကယုံကြည်ခြင်းမှတပါမိသည့်အရာကိုမြမတောင်းဆိုတော့ညာလဲပဲ။ဖယားသခင်ထံမှာဆက်လက်တူးဝင်ချင့်ကပ်ပြီးတော့ဘဝအသက်တာမှာဖယားသခင်ထံမှာကျေးဇူးကောင်းကြီးမင်္ဂလာတွေတူးပြီးတော့ခံစားရဖို့လောကအသက်တာမှာဆုတောင်းခြင်းအရာတွေမှာပြည့်ဝစုံလင်ဖို့ဖယားသခင်ရဲ့အထံတော်ပါမှာကျွန်တော်တို့တူးဝင်ချင့်ကပ်ပြီးတော့ဆုတောင်းတဲ့အခါမှာကျွန်တော်တို့ရဲ့ဆုတောင်းခြင်းအသံတွေကိုဖယားသခင်နားထောင်ပြီးတော့ကောင်းကြီးပြီးဖို့ရန်အတွက်ကတော့ဖယားသခင်သည်ကျွန်တော်ကျွန်မတို့ရဲ့အသက်တာတွေကနေတန့်ရှင်းခြင်းကိုသူတောင်းဆိုတာဖြစ်ပါတယ်ကျွန်တော်ကျမတို့ရဲ့အသက်တာမှာတန့်ရှင်းခြင်းမရှိဘူးเนาะကျွန်တော်ကျမတို့ရဲ့ကိုကျင့်တရားတွေအသက်ရှင်မှုတွေဟာဖြောက်မှတ်မှန်ကန်ခြင်းမရှိဘူးဆိုရင်ဘုရားသခင်ထံကနေကျွန်တော်တို့စုယေရှုကောင်းကြီးမင်္ဂလာအာဩဘွယ်ရာခံစားရဖို့ဆိုတဲ့အရာကခက်ခဲသောအရာဖြစ်ပါတယ်နံပါတ်1တစ်ချက်ကျွန်တော်ကျမတို့ရဲ့အသက်တာမှာယုံကြည်ခြင်းနဲ့ဘုရားသခင်ကိုတိုးဝင်ရမယ်နံပါတ်2အချက်ကျွန်တော်တို့ဟာတန့်ရှင်းခြင်းအားဖြင့်ဘုရားသခင်ထံမှာကျွန်တော်တို့တိုးဝင်ချင့်ကပ်ဆုတောင်းရမှာဖြစ်တယ်။ဆာလံ24အပိုက်ငယ်၄မှာတန်ရှင်းသောလက်ဖြူစင်သောနှလုံးရှိသူသည်ရှိသောသူမှုတာကိုမမီဝဲမစီကပ်မမှန်သောကျိန်ဆူခြင်းကိုမပြုသောသူသည်ထာဝရဘုရားလက်တော်မှကောင်းကြီးမင်္ဂလာကို၎င်းကင်တင်တော်မူသောဘုရားသခင်လက်တော်မှဖြောက်မှတ်ခြင်းတရားကို၎င်းခံစားရလိမ့်မယ်။တကယ်ပဲနော်စင်ကြယ်တဲ့လက်ရှိတယ်ကျူစင်တဲ့နှလုံးသားရှိတယ်ဆိုရင်အဲ့ဒါကနေတိုးဝင်ပြီးတော့ဘုရားသခင်ထံမှာတိုးဝင်ချင့်ကပ်ပြီးတော့ဆုတောင်းနေဆိုရင်ကောင်းချီးမင်္ဂလာနဲ့ဘုရားသခင်ထံတော်ပါမှာဖြောက်မှတ်ခြင်းတရားတွေကောင်းချီးမင်္ဂလာတွေကိုကျွန်တော်ကျမတို့ရဲ့အသက်တာမှာခံစားဖို့ရအကြောင်းရှိတယ်။ဒါကြောင့်မလို့တမန်တော်ကြီးရှင်ပေါလုကဒီနေ့တိမောသေနဲ့အသင်းသူအသင်းသားတွေကိုပြောတယ်မင်းတို့သန့်ရှင်းသောလက်ကိုချီပြီးတော့ဘုရားသခင်ထံမှာဆုတောင်းကြပါကျွန်တော်တို့ရဲ့အသက်တာထဲမှာအသွေးနဲ့ပြည့်နေတယ်ညဉ့်ညမ်းမှုတွေပြည့်နေတယ်ဒူးစရိုက်တွေနဲ့ပြည့်နေနေတယ်ဆိုရင်ဘုရားသခင်သည်ကျွန်တော်တို့ရဲ့ဆုတောင်းတန်ကိုနားမထောင်ဘူးဘုရားသခင်သည်မကြားနိုင်လောက်အောင်နားထိုင်သောဘုရားမဟုတ်မကဲ့တင်နိုင်လောက်အောင်လက်တူသောဘုရားမဟုတ်ဘူးတဲ့သို့တော်ညာလည်းပဲတဲ့သင်တို့ဤအပြစ်ဒူးစရိုက်သည်တဲ့ဘုရားသခင်ကိုမကြားစေခြင်းကနားကိုပိတ်စေပြီလို့ဟေရှာယမှာကျွန်တော်တို့ကိုဖော်ပြထားတာတွေ့ရဆိုကျွန်တော်တို့ရဲ့အသက်တာမှာအပြစ်ဒူးစရိုက်နဲ့ပြည့်နှက်နေပြီးတော့เนาะဘုရားသခင်မနစ်သက်တဲ့အရာတွေနဲ့အသက်ရှင်နေတဲ့ဆူရင်တော့ဖြစ်ရင်ကျွန်တော်တို့ရဲ့ဆုတောင်းခြင်းအသက်ဟာဘုရားသခင်ထံတော်ပါရောက်နိုင်စရာအကြောင်းမရှိဘူး။ဒါကြောင့်မလို့ဆုတောင်းသောသူတွေမေတ္တာပို့သောသူတွေဟာသန့်ရှင်းခြင်းအသက်တာကိုယူတင်ဝတ်ဆောင်ရမယ်။အသက်တာရဲ့သန့်ရှင်းခြင်းစိတ်နှလုံးရဲ့သန့်ရှင်းခြင်းကိုယ်စိတ်နှလုံးသုံးပါစလို့ဘုရားသခင်ရဲ့ရှိတော်မှာတန့်ရှင်းစင်ကြယ်သောအသက်တာနဲ့ကျွန်တော်တို့အသက်ရှင်ဖို့ရန်အရေးကြီးတယ်။အဲ့လိုအသက်ရှင်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ဆုတောင်းခြင်းအသံကိုဘုရားသခင်သည်နားထောင်ပြီးတော့အပြည့်ပေးလိမ့်မယ်။တတိယတစ်ချက်ကတော့ကျွန်တော်တို့ကိုဟလာတန့်ရှင်းသောလက်ကိုချီပြီးတော့ဆုတောင်းပါလို့ပြောတဲ့အခါမှာကျွန်တော်တို့ကိုဘာနားလဲစီတလဲဆိုတော့ဖယားသခင်ရှိတော်၌နော်အသက်တာဤနှိတ်ချခြင်းရှိဖို့နားလဲစီတယ်နှိတ်ချခြင်းရှိဖို့ကျွန်တော်ဘာမှမဟုတ်ဘူးဆိုတဲ့အရာကိုနှိတ်ချခြင်းရှိဖို့လက်မြောက်တယ်ဆိုတာကဒါကအရှုံးပေးတာပဲနော်အရှုံးပေးတာပဲဝန်ခံတာပဲကိုရောကျွန်တော်ဘာမှမဟုတ်ပါဘူးကျွန်တော်ဟာအဖြစ်သားပဲဖြစ်ပါတယ်ကျွန်တော်ဟာဘာမှမစွန့်ဆောင်နိုင်ဘူးဒါကြောင့်ကိုရောအထပါလာပါလေဆိုတာညှိတ်ချခြင်းနဲ့တိုးဝင်မှုကျွန်တော်တို့ကိုဖော်ပြတာဖြစ်တယ်။ယာကုပ်ဩဝါဒစာအခန်းကြီး၄အငယ်၁၀မှာတော့ဘုရားသခင်ရှိတော်၌မိမိကိုယ်ကိုနှိတ်ချကြလော့သူပြုလင်သင်တို့ကိုချီးမြှောက်တော်မူလိမ့်မည်။တစ်ပေအခန်းကြီး၅အငယ်၆ကနေ9မှာတော့ထို့ကြောင့်ကာလအချိန်တန်လျင်ဘုရားသခင်သည်သင်တို့ကိုချီးမြှောက်တော်မူမိအကြောင်းတကူကြီးသောလက်တော်အောက်၌ကိုကိုနှိတ်ချကြလော့သင်တို့ကိုသတိနှင့်ကြည့်ရှုတော်မူသောကြောင့်သင်တို့၌စိုးရင်ခြင်းရှိသည်မြကိုကိုရော့ထံအံ့နံကြလော့နှိတ်ချခြင်းနဲ့ဖယားရှင်ထံမှာတိုးဝင်ပါဖယားရှင်ဟာသင်တို့ကိုသတိနဲ့ကြည့်ရှုနေတဲ့အတွက်ကြောင့်မလို့သင်တို့ရဲ့အသက်တာမှာစိုးရင်ပူပန်ခြင်းကြောက်ရွံ့ခြင်းရှိသည်မြကိုနှိတ်ချခြင်းအဖြစ်ဖယားသခင်မှာ
တိုးဝင်ပြီးတော့တူရှူတောင်းလျှောက်ပါเนาะအဲ့ဒီလိုမျိုးတူရှူတောင်းလျှောက်မယ်ဆိုရင်ဖရာသခင်ဒီကျွန်တော်ကျမတို့ရဲ့ဆုတောင်းခြင်းအသံကိုလက်ခံပြီးတော့အဖြေပေးလိမ့်မယ်ရှင်လူကခရစ်ဝင်ကျမ်းအခန်းကြီး7မှာအခုငံနဲ့เนาะဖာရိရှဲတို့ရဲ့ဆုတောင်းခြင်းအကြောင်းကိုခရစ်တော်ဟာဖော်ပြပြီးတော့အခုငံရဲ့ဆုတောင်းခြင်းအသံအခွင့်အမှုကအဝေးကရက်လျက်ကောင်းငင်တို့မျောမကြည့်ဝင့်မယ်ယင်ဘက်ကိုခတ်လျက်အိုဖရာသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂယုနာစိတ်ရှိတော်မူပါဟုဆုတောင်းလေ၏အခွင့်အမှုကနှိတ်ချပြီးတော့ဖရာသခင်ထံမှာတိုးဝင်ချစ်ကပ်ဆုတောင်းတဲ့အခါမှာဖရာသခင်သည်အခွင့်အခံရဲ့ဆုတောင်းခြင်းအတန်ကိုနားထောင်ပြီးတော့အပြည့်ပေးတယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရပါရိရှဲရဲ့ဆုတောင်းခြင်းကိုတော့ဖြစ်ရင်ဖရာသခင်ဟာအပြည့်မပြီးဘူးအခွန်ခံကတော့ဖြစ်ရင်အပြစ်လွတ်ပြီးတော့ပြန်သွားရတယ်လို့ဖော်ပြတော့ဒါကြောင့်မလို့ဘုရားသခင်ရဲ့ရှိမှနှိတ်ချခြင်းနဲ့တိုးဝင်ချင့်ကပ်ခြင်းအာဖြစ်နော်ဘုရားသခင်ထံမှာကောင်းကြီးမင်္ဂလာနဲ့ဂယုနာတရားကိုကျွန်တော်တို့ဟာအသက်တာမှာရရှိခံစားနိုင်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရပါတယ်တခုလုံးကိုပြန်ပြီးတော့ချုပ်ရမယ်ဆိုရင်တိမောသေဩဝါဒစာထဲမှာတန်ရှင်တော်လက်ကိုမြောက်ပြီးတော့ဘုရားသခင်ထံမှာဆုတောင်းပါလို့ပြောတဲ့အခါမှာဖော်ပြတယ်လို့ပဲနံပါတ်1အချက်ဘုရားသခင်အားယုံကြည်လေးမြတ်ခြင်းနဲ့เนาะယုံကြည်ခြင်းအဖြစ်ဆုတောင်းမှုဒီအရာကိုနားလည်စေတယ်ဒုတိယအချက်ကတော့အသက်တာကိုယ့်ရဲ့ကြင်ကြံပြုမှုခြင်းနဲ့တန်ရှင်ခြင်းအဖြစ်တိုးဝင်ခြင်းကဆုတောင်းမှုကျွန်တော်တို့ကိုနှိုးဆော်ပေးတာဖြစ်တယ်တတိယနဲ့နောက်ဆုံးတစ်ချက်ကတော့ဘုရားသခင်ရဲ့ရှေ့တော်မှာနှိတ်ချခြင်းအဖြစ်တိုးဝင်ချင့်ကပ်ဆုတောင်းမှုကျွန်တော်တို့ကိုနှိုးဆော်တာဖြစ်တယ်။ဒီနေ့တိမောသေကိုတမန်တော်ကြီးရှင်ပေါလုကမင်းတို့ဟာခုနပြောတဲ့အမျက်ထွက်ခြင်းညှိခုံခြင်းတွေမရှိဘဲနဲ့เนาะတန်ရှင်းသောလက်ကိုချီ၍ဆုတောင်းစေဆုတောင်းပါလို့ပြောတဲ့အခါမှာဒီအချက်ဒီနော်ဒီအသက်တာတွေကျွန်တော်တို့ယူတင်ဝတ်ဆောင်ပြီးတော့ကျွန်တော်တို့ဆုတောင်းဖို့ရန်အကြောင်းဖြစ်တယ်ဒီနေ့မြန်မာနိုင်ငံတော်အတွက်ကျွန်တော်တို့ဆုတောင်းတဲ့အခါမှာဆုတောင်းတဲ့သူရဲကောင်းတွေဟာဒီနှလုံးသားဒီအသက်တာနော်ဒီသက်ရှင်ခြင်းတွေကျွန်တော်တို့ယူတင်ဝတ်ဆောင်ဖို့အရေးကြီးပါတယ်ကျွန်တော်တို့ရဲ့တိုင်းနိုင်ငံမှာရှိတဲ့လူတွေကတကယ်ပဲဖျားဝေါ်နိုင်မှုလျော်ခြင်းကောင်းကြီးခံစားရမှုကျွန်တော်တို့ရဲ့တိုင်းနိုင်ငံမှာဖြောက်မတ်ခြင်းဖြောက်မတ်စွာခြင်းနဲ့အမျိုးမျိုးပြုံးမှခြင်းအသက်ရှင်မှုအမျိုးမျိုးပေါ်လွင်ထင်ရှားမှုကျွန်တို့ရဲ့တိုင်းနိုင်ငံမှာငြိမ်ဝှက်ချမ်းသာခြင်းတွေရှိဖို့ရန်အတွက်ကျွန်တို့ဆုတောင်းတဲ့အခါမှာအဲ့ဒီဆုတောင်းတဲ့အသက်တာပြည့်နိုင်ဖို့အလို့ငါကျွန်တို့ဟာတန်ရှင်းခြင်းယုံကြည်လေးမြတ်ခြင်းနှိတ်ချခြင်းနဲ့ဘုရားသခင်ထံမှာတိုးဝင်ချင့်ကပ်ပြီးတော့ကောင်းကြီးမင်္ဂလာတွေကိုတောက်ခံဖို့ရန်အကြောင်းဖြစ်ပါတယ်အဲ့ဒီလိုမျိုးတိုးဝင်ချင့်ကပ်ဆုတောင်းမယ်ဆိုရင်ဘုရားသခင်ဒီကျွန်ုပ်တို့ဤဆုတောင်းခြင်းအသံကိုနားထောင်ပြီးတော့ကျွန်တော်တို့ကိုအပြည့်ပေးမယ်ကောင်းချီးပေးမယ်ချစ်သောဓမ္မမိတ်ဆွေတို့ဒီနေ့တိုင်းပြည်မှာအခက်အခဲတွေပြဿနာတွေအများကြီးရှိပါတယ်ကျွန်တော်တို့ရင်ဆိုင်ဖြည့်ရှင်းနေရတဲ့အရာတွေအများကြီးရှိပါတယ်သို့တော်ညာလည်းပဲတစ်ချိန်ပြီးတစ်ချိန်ပေါ့နော်ဘုရားသခင်ဒီလည်းပဲကျွန်တော်တို့ကိုပို့ဆောင်တယ်နော်စိတ်မပြတ်ဖဲနဲ့အမယောဘင်းနဲ့เนาะတူတူပြီးတော့ကျွန်တော်တို့ဘုရားသခင်ထံမှာတိုးဝင်ချင့်ကပ်ဆုတောင်းဖို့ပဲဖြစ်ပါတယ်အရှင်တူနဲ့ခရစ်တော်ဘုရားကကျွန်တော်တို့ကိုဂတိပေးထားပါတယ်အားလုံးသိပါတယ်အဲ့ဒီပုံကူရှိမှာညအခါမှာဧည့်သည်လာတယ်ဧည့်သည်လာတဲ့အခါမှာဒီဧည့်သည်ကိုကျွေးမွေးပြုစုစရာမရှိတဲ့အတွက်ဘေးရာမှာရှိတဲ့အိမ်နီးချင်းတို့တကားခောက်ပြီးတော့စားစရာအနှင်းငယ်သူကိုမျှဝေပေးဖို့တောင်းတဲ့အခါမှာဟိုဘက်မှာရှိတဲ့အိမ်ကမထဘူးတဲ့ငါတို့အိတ်နေပြီငါရဲ့သားသမီးတွေလည်းအိတ်နေပြီเนาะငါတို့မထတော့ဘူးเนาะအဲ့တော့မလာနဲ့တော့လို့ပြောပေမဲ့ခုနเนาะလိုအပ်တဲ့ပုဂ္ဂိုလ်ကမရမကအိမ်တကားကိုခောက်ပြီးတော့နှိုးတဲ့အခါမှာတဲ့နောက်ဆုံးဟလာမိတ်ဆွေတငယ်ချင်းဖြစ်မှုကိုအားနာပြီးတော့မဟုတ်ပေမဲ့လည်းပဲသူ့ကိုနှောက်ရက်တဲ့အတွက်ကြောင့်မလို့သူထပြီးတော့ဒီမိတ်ဆွေလိုအပ်တဲ့စားစရာကိုပေးတယ်။တောက်စရာကိုပေးတယ်။အဲ့ဒီလိုပဲသင်တို့လည်းပဲဖခင်သခင်ထံတော်ပါမှာနော်။ဇွဲရှိရှိနဲ့မိမိလိုအပ်တဲ့စုကျေစုကောင်းကြီးမင်္ဂလာကိုတောက်ခံပါလို့ကျွန်တော်တို့ကိုဖခင်ကဂတိပေးထားပါတယ်။
သတိပေးထားပါတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့တိုင်းနိုင်ငံအတွက်တနစ်ကျော်ပြီနော်စစ်ကောင်စီစတဲ့အုပ်ချုပ်ကလေးကကျွန်တော်တို့တွေတိုင်းနိုင်ငံမှာငြိမ်သက်ခြင်းတွေရှိဖို့နော်ငြိမ်းချမ်းခြင်းတွေရှိဖို့ကျွန်တော်တို့ဆုတောင်းတယ်ဆုတောင်းရင်းနဲ့လည်းပဲတခါတလေအခြေအနေတွေကပုံပြီးတော့စိရဒုက္ခတွေပို့ပြီးတော့များပြားလာတာလဲကျွန်တော်တို့တွေ့ရတယ်ခက်ခဲလာတာလဲကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဇွဲရှိရှိနဲ့ကျွန်တော်တို့ကဆက်လက်ပြီးတော့တောင်းခံဖို့ရန်အတွက်ပဲကျွန်တော်ရဲ့တန်ရှင်သောလက်တွေကိုမြှောက်ပင့်ပြီးတော့ဘုရားသခင်ထံမှာဆက်လက်တိုးဝင်ချဉ်းကပ်ဖို့ပဲနှိမ့်ချခြင်းနဲ့ကျွန်တော်တို့ဆက်လက်ပြီးတော့တိုးဝင်ချဉ်းကပ်ဖို့ပဲတန်ရှင်ခြင်းနဲ့ကျွန်တော်တို့ဆက်လက်ပြီးတော့တိုးဝင်ချဉ်းကပ်ဖို့ပဲယုံကြည်ခြင်းယုံကြည်လေးမြတ်ခြင်းနဲ့ဆက်လက်ပြီးတော့တိုးဝင်ချင်းကပ်ဖို့ပဲအဲ့ဒီလိုကျွန်တော်တို့တိုးဝင်ချင်းကပ်ဆုတောင်းမယ်ဆိုရင်ဘုရားသခင်ဒီကျွန်တော်တို့ကိုကြီးစုတော်ချီးမွမ်းစရာအကြောင်းပေးပါလိမ့်မယ်ကျွန်တော်တို့ဟာတစ်ချိန်မှာတကယ်ပဲဘုရားသခင်ပြင်ဆင်ပေးတဲ့အချိန်ကာလမှာဘုရားသခင်ချိန်ချက်တဲ့အချိန်ကာလမှာကျွန်တော်တို့ဟာကြီးစုတော်ကိုအမှန်တကယ်ပဲချီးမွမ်းကြရမှာဖြစ်တယ်အဲ့ဒီအချိန်ကာလမှာကျွန်တော်တို့ရဲ့တိုင်းနိုင်ငံနဲ့ပတ်ဝန်းကျင်လူတွေအားလုံးဟာညီဝတ်ချမ်းသာခြင်းအမှန်တကယ်ကျွန်တော်တို့ရရှိမှာဖြစ်တယ်ကျွန်တော်တို့ရဲ့တိုင်းနိုင်ငံဟာဖြုတ်မှခြင်းတရားမျှတခြင်းနဲ့လွှမ်းခြုံခြင်းကျေးဇူးကိုကျွန်တော်တို့ခံစားရမှာဖြစ်တယ်ငြိမ်သက်ချမ်းသာခြင်းကိုကျွန်တော်တို့ခံစားကြရမှာဖြစ်တယ်ဝမ်းမြောက်ဆုံးလင်ခြင်းကိုကျွန်တော်တို့ခံစားကြရမှာဖြစ်တယ်ဖျားဝတ်နိုင်မွေ့လျော်ခြင်းအသက်တာအဖြစ်လူတွေဟာငြိမ်သက်ခြင်းကောင်းကြီးမင်္ဂလာကိုရရှိခံစားရမှာဖြစ်ပါတယ်အချိန်တန်တဲ့အခါမှာဘုရားသခင်သည်သူ့ရဲ့ဝိညာဉ်တော်အားဖြင့်ဤအမှုအရာကိုလှုပ်ဆောင်သွားမှာဖြစ်ပါれ။ဘုရားရဲ့ဝိညာဉ်တော်အားဖြင့်ဒီအမှုအရာတွေကိုပီစီသွားစေမှာဖြစ်ပါれ။ဘုရားရဲ့ရှိတော်မောက်မှာယုံကြည်ခြင်းအားဖြင့်တိုးဝင်ချင့်ကပ်ဆုတောင်းတဲ့သာသမီတွေရဲ့ဆုတောင်းခြင်းအသံကိုဘုရားသခင်သည်အပြည့်ပေးမှာဖြစ်ပါれ။အသက်ရှင်တဲ့ဘုရားသည်အောပွဲအမှုအရာကိုအကျွန်ုပ်တို့တိုင်းနိုင်ငံအတွက်ပြုပြင်ပေးသနာတော်မူမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဆက်လက်၍ကျွန်ုပ်တို့ရဲ့တိုင်းနိုင်ငံအတွက်ကြိုးစားအားထုတ်လျက်မေတ္တာပို့ဆုတောင်းကြပါစို့လို့တိုက်တွန်းနှိုးဆော်ရင်းနဲ့ယနေ့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးလိုပါတယ်။ကြားနာသူအားလုံးကိုဖျားရှင်ကောင်းချီးပေးပါစေ။အာမင်။ဆုတောင်းကြပါစို့။တရှင်မြင့်မြတ်ဆုံးလင်းတော်မူ၍တာဓမီအပေါင်းတို့ချစ်တော်မူသောအဖဂုရုရှင်ကြီးသုရောကြောင့်တာဓမီတို့ရဲ့တိုင်းနိုင်ငံကြီးအတွက်ဆုတောင်းပေးဖို့ရတဲ့အတွက်ကိုရရှိသည့်အတွက်ဂုရုရှင်ကြီးသုရောကိုချီးမွမ်းပါတယ်ရှေးဦးစွာတာဓမီတို့ရဲ့အပြစ်များကိုဂုရုဖျားရှိတော်မောမှာဝန်ချတောင်းပန်ပါတယ်ဂုရောတာဓမီတို့ရဲ့အပြစ်များကိုဖြစ်လွတ်ပြီးတနာတော်မူပါတာဓမီတို့ရဲ့ဆုတောင်းတော်ကိုလည်းဂရုဏာတော်နဲ့နားညောင်းပေးတနာတော်မူပါအဖဘုန်းဖဖျားရှင်အထူးဆုတောင်းလို့ဒီမှာဒါရမီတို့ရဲ့မြန်မာနိုင်ငံတော်ကြီးမှာဖြစ်ပေါ်လျက်ရှိတဲ့စစ်မှတ်ဘေးများကတ်ယောဂဘေးများစရိဘေးအတွက်အကူဆုတောင်းလို့ပါတယ်ကိုရောအထူးတစ်ဖြစ်စစ်မှတ်ဖြစ်ပေါ်ခြင်းကြောင့်ရှောင်ကြီးနေရတဲ့ဒါရမီများကိုကိုရောဖျားတနာတော်မူပါသူတို့ရဲ့အော်ဟစ်တန်များဆုတောင်းတန်များသူတို့ရဲ့ဤသွားတံများကိုကိုရောဖျားဂရုဏာတက်တော်မူပါသူတို့ရှိတဲ့နေရာမှာလုံခြုံစွာနေထိုင်ရတဲ့အခွင့်အနွေထွေးစွာနေရတဲ့အခွင့်ဝါလင်စွာစားသုံးနိုင်ဖို့အလို့ငါကိုရောဖျားမှဆပေးသနာတော်မူပါလိုအပ်လျက်ရှိတဲ့အခုနေများလဲရရှိစေဖို့အလို့ငါကိုရောဖျားဆေလွတ်ပေးသနာတော်မူပါဒါသမီးတို့ဒီလဲသူကေတို့တော်သူများကိုကူညီနိုင်ဖို့အလို့ငါကိုရောဖျားသာသမီတို့ကိုအသုံးပြုတော်မူပါဘာ။ဩဖဖျားရှင်သူတို့ရှိနေတဲ့နေရာမှာလဲကာယောဂါတွေကူးစက်မှုများမဖြစ်ပေါ်စေဖို့အလို့ငါကိုရောဖျားမဆပေးတနာတော်မူပါဘာ။ဩဖဖျားရှင်သူတို့ဒီလဲမိမိတို့ရဲ့အိုးအိမ်ချမ်းမြေနဲ့ငြိမ်းချမ်းစွာပြန်လဲ၍အမြဲဆုံးနေထိုင်နိုင်ဖို့အလို့ငါမဆပေးတနာတော်မူပါဘာ။ဟိုဖဖျားရှင်သူတို့ကိုလက်ခံပေးလက်နေရာပေးလက်ရှိတဲ့သူများအပေါ်မှာလည်းကိုရောကြွယ်ဝတဲ့ကောင်းချီးမင်္ဂလာကိုပြင်ဆင်ပေးတနာတော်မူပါဘာ။ဟိုဖဖျားရှင်ဤကဲရူစမဖြစ်ပွားချက်အဖြစ်ကလေးသူငယ်များဒီလဲစာပေပညာရက်များကိုကောင်းမွန်စွာ
မလေးလာနိုင်ခဲ့ပါသူအတွက်ကြောင့်မလို့ကလေးသူငယ်များဒီလဲစာပေပညာရက်များကိုကောင်းမွန်စွာလေ့လာစီပူနိုင်ဖို့အလို့ငါကိုရဖျားမှစပြီးတနာရမှုပါပါဦးဖဖျားရှင်ဆလပီရောမသာဓမီရူရဲ့မြန်မာနိုင်ငံကြီးတီမငိမ့်မတက်မှုများကနေငိမ့်ချအောင်ဆောင်ရွက်ပေးနေကြတဲ့ကောင်းဆောင်များအတွက်လဲဆူတောင်းလိုပါရကိုရောသူကောင်းဆောင်များကိုကိုရောပြားကျမ်းမာခြင်းအခွင့်ကိုပေးသနာရမှုပါဉာဏ်ပညာခွန်အားကိုပေးသနာရမှုပြီးမြန်မာနိုင်ငံကိုအကောင်းဆုံးဥဆောင်ဥရပြုနိုင်ကြတဲ့သူများဖြစ်စေဖို့အလို့ငါမဆပေးသနာရမှုပါပါ။အိုးဖဖျားရှင်ယခုအေးစမဖြစ်ပွားလျက်ရှိတဲ့ချင်းကြီးနဲ့ကြရပြီနဲ့ကရင်ပြီနဲ့စကိုင်းတိုင်းမကွေးတိုင်းမှာရှိကြတဲ့သာသမီများကိုကိုရောဖျားအထူးတစ်ဖြစ်ကွေကာပေးသနာရမှုပါပါ။အိုးဖဖျားရှင်သူတို့နဲ့အတူပါရှိပေးသနာရမှုပါပါ။အိုးဖဖျားရှင်ဆလပီရောမှာရှောင်ပြေးနေရတဲ့သာဓမီများစွာရှိပါれကိုရောထိုတူများကိုကိုရောပြားလုံခြုံတဲ့နေရာမှာဝတ်ထားပေးသနာရမှုပါ။ယခုအခါမှာသူတို့ဒီစိတ်ပြက်လျက်ရှိပါれစိတ်ထက်များကြဆင်းလျက်ရှိပါれကိုရောထိုအတွက်ကြောင့်မလို့သူတို့ဒီအနာကမဲ့တဲ့တူကဲတို့မဟုတ်ပဲနဲ့မျောလင့်ခြင်းများနဲ့ဆက်လက်ပြီးမှအသက်ရှင်နိုင်ဖို့အလို့ငါကိုရောပြားသူတို့ကိုလည်းခွန်အားပေးသနာရမှုပါ။အထူးသဖြင့်မတရားဖန်ဆီးခြင်းကိုခံနေရတဲ့တာဒမီများကိုလည်းအမြန်ဆုံးလွတ်မြောက်ရတဲ့အခွင့်ကိုပြင်ဆင်ပေးသနာရမှုပါ။ပူဆွေးတောခိုင်းရောက်နေတဲ့သူတို့မိသားစုများကိုလည်းကိုရောနှစ်သိမ့်ခြင်းကိုပေးသနာရမှုပါ။အဘအိုးဖဖျားရှင်တာဒမီတို့ရဲ့မြန်မာနိုင်ငံတို့ဒီခင်မီဖြုံဖြိုးတိုးတက်တဲ့ဒီမိုကရေစီနိုင်ငံတော်ကြီးရရှိအောင်ကိုရောပြပြင်ဆင်ပေးတနာရမှုပါအဖက်ဖက်ကနေပြီးတော့မှဝိုင်းဝန်းပြီးတော့မှပါဝင်ပေးနေကြတဲ့တာသမီတယောက်စီတိုင်းကိုကိုရောပြကောင်းချီးပေးတနာရမှုပါပါ။ဟုတ်ဖဖျားရှင်ဆက်လက်ပြီးတော့မှဆောင်ပြီးနေရတဲ့တာသမီမျိုးကိုလည်းကိုယ်တော်ဖျားကိုယ်ကပေးတနာရမှုပါအဖ။အိုးဖဖျားရှင်ဆလပီရောမှာကိုဗစ် -19 ကာယောဂါကြီးဒီလေတာရမီရီရဲ့မြန်မာနိုင်ငံတော်ကြီးမှာပြန့်နှံ့လျက်ရှိပါတယ်ကိုရော။အီကာယောဂါကြီးကိုကိုရောဖျားတပါးထဲတာလဲဖေရှားပေးနိုင်ပါတယ်ကိုရော။သူအတွက်ကြောင့်မလို့ဤကယောဂါကြီးကိုကိုရောဖျားဖေရှားပေးတနာရမှုခြင်းအဖြစ်တိုင်းတူပြည်သားများတို့ဒီကျမစွာမိမိတို့ရဲ့လုပ်ငန်းကိုင်ငန်းများကိုပြန်လည်၍လှုပ်ဆောင်နိုင်ရတဲ့အခွင့်လွတ်လပ်စွာသွားလာနိုင်ရတဲ့အခွင့်ကိုကိုရောဖျားပြင်ဆင်ပေးတနာရမှုပါပါ။ဟောဖဖျားရှင်ဤကယောဂါအာကူးဆမှုကိုခံစားနေရတဲ့သာသမီများကိုလည်းကျမရတဲ့အခွင့်ကိုကိုရောဖျားပြင်ဆင်ပေးတနာရမှုပါပါ။အိုးဖဖျားရှင်အီကယောဂါကြီးအတွက်လဲလုံလောက်တဲ့စေဝါများကိုလည်းကိုရောဖျားပြင်ဆင်ပေးတနာရမှုခြင်းအဖြစ်တိုင်းတူပြည်သားများအားလုံးတို့ဒီအီကယောဂါနေပြီးမှကင်းဝေးရတဲ့အခွင့်ကိုကိုရောဖျားပြင်ဆင်ပေးတနာရမှုပါပါ။အိုးဖဖျားရှင်ဆက်လက်ပြီးတော့မှသာဓမီရဲ့အသင်းတော်များအတွက်လဲဆုတောင်းလိုပါရဲကူရောတာရမီရဲ့အတင်းတော်မှာရှိနေကြတဲ့အတင်းသူအတင်းသားတယောက်စီတိုင်းအပေါ်မှာလဲကူရောဖျားအတူပါရှိပေးတနာရမှုချင်းအဖြစ်ခါတိုင်းနှစ်ထက်ပူး၍ကူရောဖျားထံတူး၍တိုးဝင်ချင်းကပ်ပြီးဆုတောင်းပတနာပြုနိုင်ကြတဲ့သူများဖြစ်စေဖို့လို့ငါမှဆပေးတနာရမှုပါ။အသင်တော်ကိုဥဆောင်ဥရပြုနေတဲ့သာသနာ့ခေါင်းဆောင်ကြီးများအပေါ်မှာလည်းကိုရောဖျားဝိညာဉ်တော်စင်တက်ပေးတနာရမှုခြင်းအဖြစ်ကိုရောရဲ့အမှုတော်ထဲမှာမိခရုပြန်အခက်ခဲများစွာရှိစေကောင်းမှုကြိုးစား၍ဆောင်ရွက်နိုင်ကြတဲ့သာသမီများအမှုတော်ဆောင်များဖြစ်စေဖို့အလို့ငါကိုရောဖျားသူတို့ကိုလည်းခွန်အားပေးတနာရမှုပါပါ။အိုးဖဖျားရှင်ယနေ့သာသမီတို့ဆုတောင်းတဲ့အခါမှာမပြည့်မစုံမှကိုရောဖျားသိမြင်တော်မူပါတယ်။ကိုရောဖျားနာညောင်ပေးတနာရမှုမိကြောင့်တပါးရောကယ်တင်ပါရှင်ယေရှုခရစ်တော်၏မြတ်တော်အမည်နာမကိုအမြဲပြုလက်အလွန်ယိုတေစွာဆုတောင်းပါတယ်ဖဖျား။အာမင်။
ကျွန်တော်အားလုံးအတူတကွာပထနာတော်ကြီးကိုရွတ်ဆိုလျက်ဆုတောင်းမြတ်တာပို့ကြပါစု။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖကိုတော်၏နာမတော်အားယူသည်လေးမြတ်ခြင်းရှိပါစေသော။နိုင်ငံတော်တည်ထောင်ပါစေသော။အလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သူမြေကြီးပေါ်မှာပြည့်စုံပါစေသော။အသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားနေ့ရက်စဉ်တိုင်းပေးသနာတော်မူပါ။သူတစ်ပါးသည်ကျွန်ုပ်တို့အားပြမသူတို့အပေါ်တွင်ကိုယ်တိုင်ဖြေလွတ်ကြသကဲ့သို့ကျွန်ုပ်တို့၏အပြစ်များကိုဖြေလွတ်တော်မူပါအပြစ်သွေးဆောင်ရသူမလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါစိုးပိုင်သောခွင့်နှင့်ဘုန်းကိုအာနုပရောသည်ကဘာအဆက်ဆက်ကိုရော၌ရှိပါ၏အာမင်လူလူချင်းစီမိမိနိုင်သောဘုရားသခင်၏ငြိမ်သက်ခြင်းကြည်စုတော်သည်ပရိသတ်တို့၏စိတ်နှလုံးထဲ၌ဘုရားသခင်နှင့်သားတော်သခင်ယေရှုခရစ်အားတည်ကျွမ်းခြင်းနှင့်ချစ်ချင်းမြတ်နိုးခြင်းကိုကွဲကွာဆောက်ရှောက်တော်မူပါစေသောအနန္တတကူရှင်ထာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်၏ကောင်းကြီးမင်္ဂလာအလုံးစုံညီသက်ခြင်းနှင့်ကြွယ်ဝစုံလင်ခြင်းစုကြည်စုကောင်းကြီးမင်္ဂလာများသည်ယနေ့ဝိပုကုကွယ်ခြင်းနှင့်ပါဝင်ကြတဲ့သားသမီးများအားလုံးအပေါ်၌တော်၎င်းမြန်မာနိုင်ငံတော်ကြီးအပေါ်၌တော်၎င်းယခုမှစ၍ကာလအစဉ်သက်ရောက်တည်ရှိစေတည်းအာမင်